မင်္ဂလာပါကျွန်တော်ပြီးတော့နေပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခိုင်မြင့်ပါကျွန်တော်ခုဒီပေမှာ perfect tense 3မျိုးကိုအငင်းပုံသောဘယ်လိုတိဆောက်လဲဆိုတော့ကျွန်တော်မျှပြဖြစ်ပါတယ် so are you ready let's go အရင်ဆုံးအနေနဲ့ perfect tense တွေကဘာလဲဆိုတာကိုကျွန်တော်အရင်ရှင်းပြချင်ပါတယ်ကျွန်တော် perfect tense တွေကအချိန်ကာလတစ်ခုရဲ့တိကျတဲ့အချိန်မတိုင်ခင်မှာပြုလုပ်ခဲ့ပြီးသားပြည့်မြောက်ခဲ့ပြီးသားလှုပ်ဆောင်ချက်တွေကိုဖော်ပြခြင်းတဲ့အခါမှာသုံးပါတယ်ကျွန်တော်တို့ perfect tense ကတော့3မျိုးရှိပါတယ်အဲ့ဒါတွေကတော့ present perfect tense past perfect tense ရယ် future perfect tense ရယ်ဆိုပြီးတော့ကျွန်တော်တို့3မျိုးရှိပါတယ်ဟုတ်ပါပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီ tense 3မျိုးကိုအငင်းစာကြောင့်ဘယ်လိုလုပ်ရလဲဆိုတော့မြန်မြန်လေးလာလိုက်ကြအောင်နော်ပထမဆုံး tense တစ်မျိုးကတော့ present perfect tense ဖြစ်ပါတယ်ကျွန်တော်တို့ဒီ tense ကိုဘယ်လိုနေရာမှာသုံးလဲဆိုရင်အတိတ်ကာလမှာဖြစ်ပျက်ခဲ့ပြီးသားလှုပ်ဆောင်ချက်တွေကယခုဖြစ်ဆုံးပံကာလနဲ့ဆက်ဆက်မှုရှိတဲ့အကြောင်းတွေကိုဖော်ပြခြင်းတဲ့အခါမှာဒီ tense ကိုသုံးပါတယ်ကျွန်တော်ဒီ tense တွေအကြောင်းကိုကျွန်တော်ရဲ့ channel မှာမျှဝေထားပြရှိပါတယ်အဲ့ဒီဗီဒီယိုတွေကိုအဲ့ဒီသင်ခန်းစာတွေကိုမလေ့လာသေးရင်ဆရာကျွန်တော်ကို tense တွေရဲ့ link ပေးပါလို့ပြောရင်ကျွန်တော်ဒီအောက်က comment မှာ link ချပေးပါမယ်နော်ဟုတ်ပါပြီသင်ခန်းစာကိုပြန်သွားလိုက်ကြအောင်နော်ကျွန်တော်ဒီ tense ကိုအညက်စာကြောင်းကိုပြောင်းတဲ့အခါမှာဘယ်လိုပြောင်းလဲဆိုရင်ကျွန်တော်တို့ have not ဒါမှမဟုတ်ရင် has not ကို verb ရဲ့ရှေ့မှာထားပြီးတော့ကြောက်ပြရပါတယ်ဥပမာကျွန်တော်အလုပ်ပြီးပြီလို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် I have finished my work ကျွန်တော်အလုပ်ပြီးပြီဟုတ်ပြီဒီစကားကိုအငင်းစာကြောင်းပြောင်းမယ်ဆိုရင်ဘယ်လိုပြောမလဲဆိုရင်ကျွန်တော်အလုပ်မပြီးသေးလို့ပြောချင်ရင် I have not finished my work ကျွန်တော်ရဲ့အလုပ်မပြီးသေးဘူးကျွန်တော်ဒီစကားမှာအငင်းစာကြောင်းပြောင်းခြင်းတဲ့အတွက် have not ကိုသုံးထားပါတယ် have not ကိုဘယ်နေရာမှာသုံးလဲဆိုရင်ကျွန်တော်တို့ verb ရဲ့ရှေ့မှာထားပြီးတော့မယ်ဆိုတော့ finished ရဲ့ရှေ့မှာထားပြီးတော့သုံးပြရမယ်အဲ့တော့ဘယ်လိုဖြစ်လာလဲဆိုရင် I have not finished my work ကျွန်တော်ရဲ့လုပ်မပြီးသေးဘူးပြီးရင်နောက်ထပ်ဥပမာတစ်ခုကဘာလဲဆိုရင်သူမ Paris ကိုအလဲသွားဘူးတယ်လို့ပြောချင်ဘယ်လိုပြောလဲဆိုရင် she has visited Paris she has visited Paris သူမ Paris ကိုအလဲသွားဘူးတယ်ကျွန်တော်ဒီစကားကိုအငင်းစာကြောင်းပြောမှာဆိုရင်သူမParis ကိုအလဲမသွားဘူးလို့ပြောချင်ဘယ်လိုပြောလဲဆိုရင် she has not visited Paris she has not visited Paris သူမ Paris ကိုအလဲမသွားဘူးကြောက်ဒီစာကြောင်းမှာဆိုရင်အငင်းစာကြောင်းပြောနေတဲ့အတွက် verb ရဲ့ရှေ့မှာ has not ကိုသုံးပြီးတော့ပြောပြပါတယ်နော်ဘာလို့ကျွန်တော်တို့ has not နဲ့ have not နဲ့ပါကောလဲဆိုတာ have not ဆိုရင် subject က I ဒါမှမဟုတ် you ဒါမှမဟုတ်ကျွန်တော်တို့ subject ကအများကြီးဆိုရင် have ကိုသုံးပြရပါတယ်ကျွန်တော်တို့ဒီနေရာမှာ she ကအနည်းတယောက်တည်းမလို့ကျွန်တော်တို့ has ကိုသုံးပြရပါတယ်နော်နောက်တစ်ခုက past perfect tense ဒီ tense ကိုတော့ဘယ်နေရာမှာသုံးလဲဆိုရင်အတိတ်ကာလရဲ့အခြားတစ်ချိန်တစ်ခုမှာဖြစ်ပျက်ခဲ့ပြီးသားအကြောင်းအရာတွေကိုပြောချင်တဲ့အခါမှာသုံးပါတယ်ဒီ tense ကိုအညက်စာကြောင်းပြောတဲ့အခါမှာဘယ်အောင်ပေါင်းပြရလဲဆိုရင်ကျွန်တော်တို့ had not ကိုပေါင်းပြီးတော့ပြောပြရပါတယ်ဥပမာသူမက Paris ကိုအလဲသွားဖို့ခဲ့ပြီးပြီလို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် she had visited Paris she had visited Paris သူမ Paris ကိုအလဲသွားဖို့ခဲ့ပြီးပြီတကယ်လို့ဒီစကားကိုအငင်းပြောမယ်ဆိုရင်သူမအလဲမသွားဖို့ခဲ့ဘူးလို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် she had not visited Paris she had not visited Paris သူမ Paris ကိုအလဲမသွားဖို့ခဲ့ဘူးကျွန်တော်တို့ဒီစကားမှာအငင်းစာကြောင်းပြောနေတဲ့ had not ကို visited ဆိုတဲ့ verb ရဲ့ရှေ့မှာထားပြီးတော့အငင်းစာကြောင်းပြောပြရပါတယ်နော်ပြီးတော့နောက်ထပ်ဥပမာတစ်ခုကကျွန်တော်တို့ project တွေပြီးခဲ့ပြီးပြီလို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် we had finished the project we had finished the project ကျွန်တော်တို့ project ပြီးခဲ့ပြီးပြီကျွန်တော်ဒီစကားကိုအငင်းပြောမယ်ဆိုရင်ဘယ်လိုပြောမလဲဆိုရင် we had not finished the project we had not finished the project ကျွန်တော်တို့ project မပြီးခဲ့သေးဘူးကျွန်တော်တို့ဒီစကားမှာ not ကို verb ရဲ့ရှေ့မှာထားမယ်ဆိုတော့ we had not finished the project ဟုတ်ပြီနော်အဲ့ဆိုရင်နောက်ဆုံး tense ကိုလေ့လာကြည့်ရအောင်နော်နောက်တစ်ခုကသုံးခုမြောက် tense ကတော့ future perfect tense ဒီ future perfect tense ကိုဘယ်လိုနေရာမှာသုံးလဲဆိုရင်အနာဂတ်ကာလကတိကျတဲ့အချိန်ကာလတစ်ခုမှာပြည့်မြောက်လိမ့်မည်ဖြစ်တဲ့လှုပ်ဆောင်ချက်တွေကိုဖော်ပြခြင်းတဲ့အခါမှာပြောခြင်းတဲ့အခါမှာသုံးပါတယ်ကျွန်တော်ဒီ tense ကိုအညက်စာကြောင်းပြောတဲ့အခါမှာဘယ်လိုသုံးမလဲဆိုရင် will not have ကို verb ရဲ့ရှေ့မှာထားပြီးတော့ပြောပြရပါတယ်နော်အဲ့ဒါဆိုကျွန်တော်ဥပမာစာကြောင်းလေးကြည့်အောင်နော်ဥပမာကျွန်တော်အိမ်စာတွေကိုပြီးနေလိုက်မယ်လို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင်
I will have finished my homework I will have finished my homework ကျွန်တော်ရဲ့အင်စာတွေကိုပြီးနေလိုက်မယ်ဒီစာကြောင်းကိုအငင်းစာကြပြမှာဆိုရင်ကျွန်တော်ရဲ့အင်စာတွေကိုပြီးနေလိုက်မယ်မဟုတ်ဘူးလို့ပြောချင်ဘယ်လိုပြောလဲဆိုရင် I will not have finished my homework I will not have finished my homework ကျွန်တော်ရဲ့အင်စာတွေကိုပြီးမနေလိုက်ဘူးပြီးတော့သူမမနေ့ဖြန်မှာရောက်နေလိုက်မယ်လို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် she will have arrived by tomorrow she will have arrived by tomorrow သူမမနေ့ဖြန်မှာရောက်နေလိုက်မယ်ကြောက်ဒီစာကြောင်းအငင်းစာကြောင်းပြောချင်ရင်ဘယ်လိုပြောလဲဆိုရင်သူမမနေ့ဖြန်မှာရောက်နေလိုက်မယ်မဟုတ်ဘူးလို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် she will not have arrived by tomorrow she will not have arrived by tomorrow သူမမနေ့ဖြန်မှာရောက်နေလိုက်ဘူးဟုတ်ကဲ့ပါကျွန်တော်မျှပြချင်တဲ့ perfect tense ၃မျိုးကိုအငင်းစာကြောင်းပြောင်းနေကတော့ဒါလောက်ပါပဲဒီဗီဒီယိုကြည့်ပြီးဆိုရင်ကျွန်တော်တို့ perfect tense တွေကိုအငင်းစာကြောင်းဘယ်လိုပြောင်းမလဲဆိုတော့ကိုနားလည်သွားမယ်လို့ပြောလင့်ပါတယ်ပြီးတော့နားမလည်ရရှိသေးလို့မေးရရှိရင်လည်းအောက်က comment မှာမေးခဲ့ပါဒီဗီဒီယိုကျန်တဲ့ဆိုရင်အောက်က comment မှာ like လုပ်ခဲ့ပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးတော့မျှပေးသေးချင်ဆိုရင်အောက်က comment မှာ yes လုပ်ခဲ့ပါကျွန်တော် channel Facebook page မှာအင်္ဂလိပ်ဘာသာကိုလေ့လာနေလူတွေအတွက်အင်္ဂလိပ်ဘာသာနဲ့ဆိုင်တဲ့ဘုဒ္ဓတာတွေကိုအမြဲတမ်းမျှပေးနေဖြစ်လို့မို့အင်္ဂလိပ်ဘာသာတို့တဲ့ချင်းကျွန်တော်ရဲ့ channel Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်ထားလို့ရပါတယ်နော် So see you in the next video